အကယ်၍ကိုယ့်ရဲ့အသားရည်ကကြတော့ပေါ့နော်ဝက်ချံတွေကကြတော့ skin care သုံးလဲပို့ပြီးတော့မှထွက်နေတယ်နောက်ပြီးလို့ရှိရင်ဘာသုံးမပြဘူးဆိုရှင်ကိုယ့်ရဲ့အစားအစာထဲမှာပေါ့နော်အသားရည်ကိုရောင်ရမ်းစေတာဟော်မုန်းတွေမညီမျှစေတာဒါမျိုးလေးတွေကိုကြတော့တစ်ချက်လောက်ရှောင်ကြည့်ကြည့်ပါအဲ့ထဲထဲမှာဆိုရင်တော့ပေါ့နော်နာမည်ဆိုးနဲ့အကျော်ကြားဆုံးဖြစ်နေတာကတော့နှုတ်ထွက်ပစ္စည်းတွေပေါ့နော်နှုတ်နဲ့နှုတ်ထွက်ပစ္စည်းတွေဖြစ်ပါတယ်အဲ့တော့ဒီလိုအသားရည်ရောင်ရမ်းစေတာဆိုလို့ရှိရင်တခြားလိုပဲပေါ့နော်တခြားဆိုရင်တော့ white sugar ပေါ့အဓိကကတော့တခြားလိုပဲနှုတ်ထွက်ပစ္စည်းတွေကလည်းအသားရည်ရောင်ရမ်းမှုဖြစ်စေတယ်ဝက်ချံတွေကိုပိုထွက်စေတယ်နောက်ပြီးတော့ဝက်ချံကြောင့်မလို့အသားရည်ရောင်ရမ်းတာတွေကိုပိုပြီးဖြစ်စေပါတယ်အဲ့တော့ကိုကနှုတ်ထွက်ပစ္စည်းကြောင့်မလို့ပေါ့နော်ဝက်ချံတွေပိုထွက်နေလားအသားရည်တွေကပိုပြီးမငြိညာမှုတွေညဉ့်ညမ်းမှုတွေဖြစ်နေလားဆိုတာကိုသိဖို့ဆိုလို့ရှိရင်တော့နှစ်ပတ်လောက်ဒီနှုတ်နဲ့နှုတ်ထွက်ပစ္စည်းကိုတစ်ချက်လောက်ဖြတ်ကြည့်ကြည့်ပါအဲ့မှာကိုအသားရည်ကကြတော့ပိုပြီးတော့ကောင်းသွားတယ်ဆိုရင်တော့ဒါကနှုတ်ထွက်ပစ္စည်းနဲ့မတည့်တာဖြစ်နိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူကဒီနှုတ်ထဲမှာပါတဲ့အဆီတွေကပေါ့နော်ဟော်မုန်းတွေနဲ့တွားပြီးတော့ပေါင်းတယ်နောက်ပြီးလို့ရှိရင်နှုတ်ထွက်ပစ္စည်းတွေဆိုတော့တခြားတွေပါဝင်မှုများတယ်အဲ့ရနေပြီးတော့မှအသားရည်အတွက်ကိုပို့ပြီးတော့မှရောင်ရမ်းမှုတွေအသားရည်ပြဿနာတွေပို့ပြီးတော့ဖြစ်စေပါတယ်ဒါဆိုလို့ရှိရင်ကိုက okay နိုးနဲ့နှုတ်ထွက်ပစ္စည်းနဲ့မတည့်တာမျိုးဖြစ်ခဲ့ပြီးဘယ်လိုလုပ်မလဲအဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ကိုယ့်ရဲ့ဒီ skin ကောင်းတဲ့အထိကိုတော့နိုးကိုကကြတော့ဖြတ်ထားမယ်ဒါပေမဲ့နိုးထွက်ပစ္စည်းတွေကတော့နိုးနဲ့နှုတ်ထွက်ပစ္စည်းတကယ်တမ်းကျတော့ဒီ diet ထဲမှာဆိုတော့ဖြတ်တယ်ဆိုတော့ရေရှည်မှာတော့ကျန်းမာရေးနဲ့ပတ်သက်တဲ့ဆိုးကျိုးလေးရှိနိုင်တယ်အဲ့ဒါဘာလဲဆိုတော့သူ့စီမှာပါတဲ့ calcium တွေ protein ဓာတ်တွေနေတဲ့အတွက်ကြောင့်မလို့မျိုးသမီးတွေအတွက်ဆိုလို့ရှိရင်အယိုးပွားယောဂပေါ့နော် osteoporosis ဖြစ်ဖို့တဲ့ chance ကပိုပြီးတော့များတယ်အဲ့အတွက်ကြောင့်မလို့ဒီလိုခဏအသားရည်တွေဖြတ်ထားတဲ့အချိန်မှာဆိုရှင်ဘာလေးတွေတောက်လို့ရလဲဆိုတော့ပဲနို့နောက်ပြီး almond milk oat milk ဒါမျိုးလေးတွေတောက်လို့ရပါတယ်နောက်ပြီးလို့ရှိရင် coconut milk နောက်ပြီးတော့ coconut yogurt ပေါ့နော်ဒင်ဂျင်ဆိုလို့ရှိရင်လည်းဒင်ဂျင်တို့နောက်ပြီးတော့နိုးကနေလှုပ်ထားတဲ့နှုတ်ထွက်ပစ္စည်းဆိုရင်နွားနိုးကနေထွက်တဲ့ပစ္စည်းမဟုတ်ဘဲနဲ့တခြားနိုးကနေပြီးတော့လှုပ်ထားတဲ့ပေါ့ဥပမာ coconut ကနေလှုပ်ထားတဲ့ဒင်ဂျင်တို့ coconut ကလှုပ်ထားတဲ့ဒိန်ခဲလိုမျိုးပေါ့နော်ဒါမျိုးလေးတွေသုံးလို့ရတယ်နောက်ပိုင်းဆိုလို့ရှိရင်တော့ကိုကဒီ skin inflammation တွေကတော့တက်တာသွားပြီဆိုလို့ရှိရင်ဘယ်လိုမျိုးအနေနဲ့က lifestyle လေးကိုကြတော့ change လုပ်ရလဲဆိုလို့ရှိရင် no ဆိုလို့ရှိရင် skin milk ပေါ့နော် fat ကိုထုတ်ထားတဲ့ skin milk လေးကိုသုံးမယ်နောက်ပြီးရင်နှုတ်ထွက်ပစ္စည်းတွေဆိုလို့ရှိရင်လည်းတခြားပါဝင်မှုနည်းနည်းသမျှနည်းတဲ့နှုတ်ထွက်ပစ္စည်းလေးတွေကိုကြတော့ရှာပြီးတော့မှဝယ်ပေးမယ်ပေါ့ဝယ်ပြီးတော့မှစားသုံးပေးမယ်ပေါ့ဘာလို့လဲဆိုတော့ဒေါက်တာရှင်းမှာပြောသွားသလိုပဲနှုတ်နဲ့နှုတ်ထွက်ပစ္စည်းတွေကတစ်သလုံးကြီးဖြတ်ဖို့ရအတွက်ကကျန်းမာရေးအတွက်ကအဆင်မပြေပါဘူးတခဏတာအသားရည်အတွက်ဖြတ်မယ်ဆိုလို့ရှိရင်တော့ဖြတ်တင်ပါတယ်ကိုကဒီလိုဟော်မုန်းနဲ့ acne ပေါ့နော်ရာသီလာတဲ့အချိန်မှာဆိုရှင်ဖြစ်တတ်တဲ့ဟာမျိုးဆိုရင်တော့ရာသီလာခံနေရင်ဆိုရှင်နှုတ်နဲ့နှုတ်ထွက်ပစ္စည်းလေးတွေရှောင်ပေးတာမျိုးရာသီပြည့်တဲ့ခါကျမှပြန်စားပေးတာမျိုးပေါ့နော်ဒါမျိုးလေးတွေလုပ်ပေးလို့ရပါတယ်ဒီရာသီလာခံနေတစ်ပတ်နှစ်ပတ်လောက်ကိုဖြတ်ထားတာအတွက်ကတော့အဲ့လောက်မှာကကြောက်ပဲနို့လေးတောက်တယ်ပေါ့ကိုကိုနက်မေကိုကိုနက်ယောဂတွေစားတယ်ပေါ့ဒီလိုမျိုးလုပ်တဲ့အနေနဲ့ဆိုလို့ရှင်တော့ကိုယ့်ရဲ့ calcium လေးနောက်ပြီးတော့ osteoporosis ပေါ့နော်အယိုးပွားယောဂဖြစ်တဲ့ဟာတွေကိုကာဝယ်ပေးနိုင်မှာဖြစ်ပါတယ်